Hello ကောကြအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Crystal က Pet No Mode ရဲ့ Ginger ရဲ့ပေါင်းပြီးတော့ Mix လွယ်လွယ်ကူကူလေးအိမ်မှာလှုပ်ရှားမှာဖြစ်ပါတယ်အဲ့တော့နွားနို့ကိုရင်နွေးနဲ့နှစ်ထုပ်ပေါ့နော် Crystal အရင်ဖြော်ထားလိုက်တယ်ပြီးသွားလို့ရှိရင်ဂျင်းကိုချစ်ချမှာဖြစ်ပါတယ်ချစ်ပြီးတော့မှရလာတဲ့အနှစ်ကလေးကို Crystal ကဂျင်းအရင်ညှင့်မှာဖြစ်ပါတယ်အဲ့တော့ဒီနို့တစ်ခွက်ဆိုရင်ဂျင်းကလည်းစတီးစွန်းတစ်စွန်းစာဂျင်းအရေးပေါ့နော်စတီးစွန်းတစ်စွန်းစာရဖို့လိုပါတယ်အဲ့တော့ဂျင်းရေစတီးစွန်းစွန်းစာလောက်ကိုခံမှန်းပြီးတော့ Crystal ကရလောက်ပြီးထင်ပြီးတော့တော်လိုက်ပါပြီအဲ့ဒါပြီးရင်အဲ့ဂျင်းအနှစ်ကလေးတွေကိုရေစစ်ထဲကိုထည့်ပြီးတော့ Crystal အရေညှင့်ချမှာဖြစ်ပါတယ်ဒါကတော့ဂျင်းဘက်ကလေးပါဒီဂျင်းဘက်ကလေးတွေကိုအောက်ကနေပြီးတော့ Crystal ကနွားနိုးညှစ်လို့ပေါ့နော်အဲ့လိုမျိုးညှစ်ချလိုက်မှာပါအဲ့တော့ဂျင်းရည်လေးတွေရလာပါပြီအဲ့ဒီဂျင်းရည်လေးတွေရလို့ရှိရင်အဲ့ဂျင်းရည်တွေကိုနို့ကိုလောင်းထည့်လိုက်မှာဖြစ်ပါတယ်ဖြော်ထားတဲ့နို့ကိုလောင်းမထည့်ခင် Crystal ကကြိုပေးပါမယ်ကြိုတဲ့အခါမှာနည်းနည်းလေးပေါ့ပွက်ဆူလာအောင်ဒီမီအေအေနဲ့ Crystal ကြိုပေးလိုက်ပါတယ်ဒါကတော့အရေးကြီးဆုံးအချက်ဖြစ်ပါတယ်နွားနို့ကိုစိတ်ရှည်ရှည်နဲ့မီအေအေလေးနဲ့အဆက်မပြတ်မှွေပေးပြီးအခုလိုဆူလာတဲ့အထိခဏကြာမှွေပေးရမှာဖြစ်ပါတယ်နွားနို့ဆူလာပြီးဆိုရင်တော့ Crystalတို့အခုညှစ်ထားတဲ့ဂျင်းထဲကိုလောင်းထည့်ပေးရမှာဖြစ်ပါတယ်။နွားနို့ကိုကြက်အောင်စူပွက်နေအောင်မလုပ်လို့ရှိရင် make up ကခဲလာမှာမဟုတ်ပါဘူး။အဲ့ဒါလေးတော့သတိထားဖို့လိုပါတယ်။အဲ့လိုလေးရပြီဆိုရင် Crystal ကကြိုထားတဲ့နွားနို့နဲ့ဒီဂျင်းအရေလေးနဲ့နှံ့သွားအောင်ဇွန်းလေးနဲ့မှွေပေးပါမယ်။မှွေပြီးရင်တော့ဒီနေ့လှုပ်ရှားတဲ့ Pet No Mode နဲ့ make up အစီအစဉ်လေးကပြီးဆုံးသွားပါပြီ။အဲ့ဒါဆိုရင်အေးတဲ့နေရာမှာထားပြီးတော့ခဲလိုက်ရုံပါပဲပြင်မာအေးခံပြီးတော့ခဲသွားပြီဆိုလို့ရှိရင်ရေခဲတစ်တာထဲမှာတညလောက်ထားပြီးတော့မှတော့ Crystal ကစားပါတယ်တခါတလေလဲ3-5နာရီထားပြီးတော့စားလို့ရတဲ့အခြေအနေမျိုးလဲရှိတတ်ပါတယ်ဒါကတော့ယူရိုရဲ့အခြေအနေကိုကြည့်ပြီးတော့စားပါခဲသွားပြီဆိုလို့ရှိရင်ဇွန်းလေးက make up ပေါ်မှာတင်နေပါတယ်တုံတုံလေးဖြစ်နေပါတယ်အဲ့တော့ Crystal အေးခံလိုက်ပါအောင်မယ်ရှင်ခုဆိုရင်ည9နာရီမထိုးခင်လေးပေါ့နော်အဲ့ဒါလေးကို Crystal တိုင်မာလေးမှတ်ထားတာပါခဲဖို့ဘယ်လောက်ကြာလဲဆိုတာဒါကတော့အပြင်မှာရေလေးနဲ့ဇလုံးလေးနဲ့စကားလေးနဲ့အေးခံထားတာဖြစ်ပါတယ်ခုဆိုရင်အေးခံထားတာ10နာရီခွဲလောက်ရှိပါပြီဆိုတော့10နာရီခွဲလောက်ကြာသွားပါပေါ့နော်အဲ့ဒီကြာချိန်လေးကိုလည်း Crystal ကလာကြည့်တာပါခဲရောခဲရလားပေါ့နော်ဆိုတော့စပြီးတော့ခဲစားပြုတ်နေပါပြီအရေတယ်လေးရနေပြီပေါ့နော်ဒီလိုပုံစံလေးရရင် Crystal ကရေခဲတစ်တာထဲမှာအခဲခံပြီးတော့မနက်ကျရင် breakfast စားဖို့အတွက် ready ပြင်ထားပါတယ်ဒါကတော့ခဲသွားတဲ့အခြေအနေမျိုးပါ Crystal breakfast စားမှာဖြစ်ပါတယ် Crystal ကကြားရည်နဲ့စားပြားရည်နဲ့စားပေါ့နော်တကြားရည်လေးကိုလည်း Crystal ကဂျင်ဂျာလေးနည်းနည်းထည့်ပြီးတော့ကြိုချတာဖြစ်တဲ့အတွက်ကြောင့်တကြားရည်ချင်းနဲ့မွေးမွေးလေးကိုထည့်ပြီးတော့စားမှာဖြစ်ပါတယ်ကောချက်တို့လည်းကြိုက်တယ်ဆိုရင် like လုပ်စားကြည့်ကြဖို့မျှဝေလိုက်ပါတယ် Thanks for watching see you in next vlog